မင်္ဂလာပါရှင်။ရွှေကြလေးချန်နယ်ကနေပြောပရိသတ်များအားလုံးကိုပြန်လည်ပြောကြဆိုပါရှင်။ပရိသတ်များရှင်ဒီနေ့မှာတော့စာရေးသူမင်းဟေခန့်ဥဒ္တာဒီပရေးသားထားတဲ့မျက်စံထုံးနဲ့အာယုသိတ္တိဆိုတဲ့ဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားချင်ပါတယ်။ဇာတ်လမ်းမစတင်ခင်မှာတော့ channel လေးကို like and subscribe လေးနဲ့တော်ပေးဖို့တောင်းဆိုပါရနော်။ကျေးဇူးတင်ပါတယ်ရှင်။ဒါဆိုရင်ဇာတ်လမ်းလေးကိုစတင်ပြီးတော့နားဆင်ကြရအောင်ပါရှင်။လေးပါတက်ဟောညီမြဆောင်အောင်ကျင့်ထုံသေးလဇရဏနှင့်ဇီဝအသက်ရှေအောင်ဆက်ညာပြတားပြပြို့ဝမ်းမာဆိုသောအာယုသိတ္တိပြီးစေအေးဟုအကိရလန်ထွက်ရကြမှာမှတ်တမ်းတစုရှိပေမူ၏။ရောင်နီပေါ်တဲ့အခါမှာမျက်စံထုံနှင့်တမန်သမားကြီးတို့ပရပိုက်တန်းရွာအနီးမျက်စိတ်ကိုလှေဦးဆိုင်ကြတယ်။ကျွာလေးကိုမူဝင်ပြီးမျက်စံထုံလဲမောပန်းနေပြီဖြစ်တဲ့တမန်သမားကြီးရဲ့မျက်နှာကိုကြည့်ရင်အတွေ့တစ်ခုဝင်လာတယ်။အသက်ကိုပင်နှမျောခြင်းမရှိပဲကိုကျိုးစုံပြီးကိုနေတက်တဲ့တံပံသမားကြီးကိုကျေးဇူးတုံ့ပြန်မှုလွှဲအိတ်ထဲကိုဆန့်လိုက်ရာမျက်စက်မှာကောက်ယူခဲ့တဲ့ခရုခွန်လေးမှာလက်ထဲကိုပါလာတယ်။တံပံသမားကြီးလည်းမျက်စက်ထွန်းရဲ့လက်ထဲမှာခရုခွန်လေးကိုကြည့်နေတယ်။မျက်စက်ထွန်းကခရုခွန်အပေါ်မှာအခိယာတချို့ကိုခရုပတ်အတိုင်းရေးဆွဲလိုက်ပြီးလက်ထဲကိုဆုပ်ထားလိုက်တယ်။အဲဒီနောက်လက်သေးစုပ်ကိုနဘိုးဘော်ကိုတင်ပြီးဒနာသိတိကာရတော့ကိုပင်ရွတ်ဖက်ပြန်တယ်။အဲဒီနောက်လက်ဝါးကိုပြန်လိုက်ပြီးခရုခွန်လေးကိုရွှေပြီးတော့တမန်သမားကြီးရဲ့လက်ထက်ကိုထက်လိုက်တော့တယ်။အရှိအယမထွက်ပေါ်လာတဲ့နေရောင်ကြီးဟာမျက်စံထုံတို့နှစ်ဦးအပေါ်လွှမ်းခြုံနေရှိတယ်။တမန်ကြီးကလည်းလိုင်းကျဲခွတ်တွေကြောင့်တိတ်အီလူးလျက်ရှိတယ်။အဲဒီကမျက်စံထုံကတမန်သမားကြီးကိုမျက်လုံးမှိတ်စေပြီးဦးကောက်ကိုလက်ရလက်နဲ့ကိုက်ကအရှိအယကိုမျက်နှာမှုပြီးတော့ခါတာတပုတ်ကိုနှုတ်တိုက်ရအောင်ချပြေ။တိတ်တိတေစာ၊တိတ်တိဝရ၊တိတ်တိဇေယ၊တိတ်တိကပ္ပာ၊တတ္ထုပူဇာ၊လာဘဝရတပ်ပေပေအားဘဝတုမေသုံးကောင်းများရွတ်ဆိုပြီးအလွန်နီးရသွားတဲ့အခါတံပံသမားကြီးရဲ့လက်ထဲမှာခရုကွန်လေးဟာဘလူပပုံရွှေအောင်ဖြစ်ပြောင်းနေနေရမသိတလက်လက်တောက်ပါနေရဲ့မျက်စံထွန်းလေးဒီထဲမှာပြန်ဝဲနေရဲ့စံစာရှိဝေကိုနောက်ကိုဆုတဲ့ရင်ကာဒီလက်ခေါ်ခရုကွန်လေးကိုအိမ်မှာတေးချသိမ့်ပြီးတော့မနဲ့နေထွက်ချိန်တိုင်းမှာနမောတတသုံးချင်ရွတ်တရနေကုံပွားများပြီးမှတင်ပေးထားတဲ့ကာတာကိုရွတ်ဆိုပြီးတော့စီးစင်ဥစ္စာဒီအလားကြီးပွားတိုးတက်လာပြီးလက်လာပါအပွင့်လန်းကောင်းနေရရှိပါလိမ့်မယ်။ကျေးဇူးပါမိတ်ဆွေ။ကျောင်းကိုလိုက်ဖို့ပြရစီအောင်။နေပါစီဗျာ။ခမည်းအိမ်မှာချစ်စနီနဲ့ကာကြီးသမီးငယ်တို့စောင့်နေရဲ့။ဆရာတော်ကြီးစီကိုကြောက်ရအောင်သွားမှာပါ။ခမည်းအိမ်ကတတ်တဲကြီးပြန်ပြီးတော့ဟုတ်ပါပြီမိတ်ဆွေ။ဒါဖြစ်ရင်ကြောက်ပြန်ပါမယ်။နောက်အခါရီမှာရွှေတောင်နွားမရံကိုရောက်တိုင်းမျက်စိတ်ကိုစင့်ခဲ့ပါ။သွားလို့ရကိုပို့ဆောင်ဖို့ရ။ကတို့ဖောင်မဟုတ်တဲ့တံမှန်ကြီးနဲ့အတူကြောက်အမြင်ရှိနေပါမယ်။မျက်စံထွန်းလေးတမန်သမားကြီးကိုပြုံးပြနှုတ်ဆက်လိုက်တယ်။ဒေဝမ်းမှာပြတားတတလေးကိုပိုက်ရင်ပရပိုက်တန်းမှာဆရာတော်ကြီးရှိရာကျောင်းဦးကြီးစီကိုထွက်ခွာခဲ့။ရေစိတ်ကိုဝေးရကိုရောက်တဲ့အခါတမန်လည်းပြန်ကြည့်နေရဲ့တမန်သမားကြီးရဲ့မှုံဝဝပုံရိပ်ကိုလက်ပြနှုတ်ဆက်ရင်ဂါဒင်းကိုဝင်နေ။ရောင်အနောက်မှာဖုံးတော်ကြီးကျောင်းကိုရောက်တဲ့အခါအဂိရက်ထုံးနေရဲ့ဆရာတော်ကြီးကိုဖိုခန်းထဲမှာတွေ့ရတယ်။လုံထဲမှာတလုံးဟာအောင်ပြီးတဲ့တလုံးဖြစ်ပေမဲ့တက်မှန်ပြီးတော့တိတ်တိတ်တင်းနေရတူတယ်။ရစံထုံးလေးတစ်တာလေးကိုပေးမှချပြီးဥကြကတော်လိုက်တယ်။ပြတားတော့ပါခဲ့ပြီ။ငွေရတော့မရခဲ့မဟုတ်လားတကား။တင်မဗျာ။အရှင်မပေးတဲ့ပစ္စည်းဖြစ်တဲ့တွေအတင်းအကျပ်မယူဆောင်ခဲ့ပါ။ဆရာတော်ကြီးအလူခံရရှိထားတဲ့ပြတားကိုသာတောင်းကန်လာခဲ့ပါတယ်ဖေယား။အေးကွယ်တိတ်တီဆဲပါမပေးခင်သီလာစောက်တီထားတာကပိုပြီးကောင်းမွန်ပါပဲ။တိုက်ဆောင်မွေကြီးနဲ့ဘလူးကြီးကိုတော့အသက်ဘေးကချမ်းသာပြီးနိုင်ခဲ့ရပဲ။မှန်ပါဗျာ။အခုနောက်ပိုင်းမှာမြစ်တာနဲ့တေလာရဲ့အစွမ်းတတိကြီးမားပုံကိုသိရှိပြီးတင်ကျင်းဆောင်ထင်းနေရပါရှေးရခင်ငယ်စဉ်ကစိတ်နဲ့သာဆိုငွေရတိုက်ကြီးပျက်စီးရပျက်စီးကြောင်းသာဖြစ်လာမှာပါဖေယားတာတို့ပါကွယ်မရထိုင်ရင်ဘယ်နည်းနဲ့မှမရနိုင်တယ်လို့ရထိုက်တဲ့အခါမဆိုင်မတော်ရရှိလာနိုင်ပါတယ်ကျွာထဲမှာပရိတ်ရွတ်ဖို့မတ်တက်ဆောင်နေကြတယ်တကတော့အဲ့ဒီမှာကြွလာတဲ့ဘဲတန်ကကိုမဆိုခရီးဥကျုပ်ပြုတ်ပေးလိုက်ပါဆရာတော်မုန်းလိုက်လိုက်ခဲ့မယ်တင်ပါဖေယားပရပိုက်တန်းကိုရောက်မှာပုံကြီးကြောင်သားလုံးလုံးဖြစ်ရတဲ့မျက်စံတော်ဟာဆရာတော်ကြီးမိန်ကြားတော်မူတဲ့အတိုင်းရွာထိပ်မှာပရိတ်မန်းတပ်သူသွားပြီးကုညီခဲ့ပြီးတော့ကြွားရောက်လာတဲ့အနီးနားရွာတွေမှာဆရာတော်တန်ခါတော်တွေကိုခရီးဥကျော်ပြုတ်လိုက်တယ်။မွန်းတဲ့ချိန်ရောက်တဲ့အခါရွာအနောက်ဘက်မှာတင်ငန်းဖျော်ဖျက်နဲ့ပုံကြီးတစ်ပါးကြွားလာကိုမြင်ရတယ်။ဒီလောက်တွက်လက်တဲ့ခြေလန်းတွေနဲ့ကြွားလာတဲ့ဆရာတော်မှာရွာကျောင်းမှာဆရာတော်ဖြစ်ရမတူ။ရွာကျောင်းမှာဆရာတော်ကြီးမှာမတော်ကြီးရင်နေပြီးဖြစ်ပြီးအဲ့လိုကြွားမလာနိုင်ပေ။ပုံပီးနီးလာတဲ့အခါမျက်စံထုံးနဲ့ရွာသူရွာသားတွေအလုံးရဲ့အခြေဝေကအဲ့ဒီကိုတော်ကြီးတံကိုရောက်ရှိသွားကြတယ်။တင်ငန်းဝိထာကြောင့်ဘုန်းတော်ကြီးလို့အဝေးမှတင်ရပေမဲ့မ
นี่แหละก็น่าเลยอยากแค่ก่อจ่ายอุกามากระดมเหอไปเจ้าสุขแค่เชียร์สเปนเนชินียาจับไปได้ไอ้กูรู้ก็ประตูกูมากระยุ่มใส่ไปนั่นแต่เที่ยวเวลาเลยการตัวย้อนหลังก็พงศิชูรุ่นเทมเป้เนี่ยเท่ารู้ไปไหมเนี่ยสันทว่าเสารจีมาเลยตามีใครอุจจูบอยู่เลยเชื่อใจแค่เป้เป้แต่งานสิบประมาณนี้อยากไปเลยเด็กแต่ทางพงศิวิแค่เล่นกูเชื่อไปแต่เดินตรงใจที่การย้อนมาอาจจะเจนดูจีเต้าก็สเปนเชียร์กูรู้จีนี่กูแก่เปียว เอเชียเปียชิยังเห็นสเปนสัวนั่นเองมาไม่ติดเดียร์จ้าเอเชียลูบาร์เลยสั่งไปรอหมู่บ้านที่ลูเช่าเดนเนอร์ค่ะสเปนชิเน่กูรู้ก็ยังคงไม่ถูกตัวไปกูกูเนียงจีบีแต่จ้าก้าสเปนอยู่ไปลูกก็ยังเนี่ยมาเพื่อลูไม่ชอบเหรอไม่ยอมยิ่งสั่งจีจ้าที่การว่าลูจีก้าเลยเต็นท์ตรงตาเดชังอเมียนชาบีสเปนชิวิกูเชียบีจีทุ่งเส้นจ้าบีเต็นท์ตรงตาฮะอะไรไรเปียบีโอแต่งานสิมอชีว่าจะกินหมูกูจ้าเลย ที่ว่าลงในแอร์ออกของใจที่การกูรู้จีอาแต่ว่าในเพื่อกูพูดไปยังไรเด็กก็ตั้งเงี้ยสานิทบูทารีไอ้ยาที่กูเล็ดเทกูชาวไรไอ้เอ็ดเท่าเลยกูยังเส้นหัวเชียกูแกมียาจ้ายังเส้นทอเลยยูตินเนยูทารายเด็กขณะจ้าจะเป็นชิเนกูรู้จีมันเดินเทมาเปลี่ยนจ้าตัวไรเชื่อมันเอาหน้ามันเอาเมย์จ้าจังมาเสารจีจ้าละจ้ายังเส้นทอเลยจูจูยาเปลี่ยนเลยไปยืดยานาจ้าไปเอเชนยันนี่สามเนตีสามเบียวเสารจีเนตูจ้าหัวเปลี่ยนใจ ช่วยมามเปลี่ยนไปช่วยเปลี่ยนยาดูเสร็จด้วยนี่มาเปลี่ยนอาจารย์ทำเหมือนที่จะเป็นเอากูเจ้าใจทำเหมือนพี่ชีด้วยนี่กูจะรีดกางเปลี่ยนตัวไปขณะอาจารย์อะไรจะรีฮะด้วยนี่มาช่วยเปลี่ยนตัวไปนี่ที่พี่เสงกูเหมือนด้วยนี่จ้าเลยยังเส้นทุนเนี่ยเสารจีรู้ทั้งกูจะอู้ไปลืมมามเปลี่ยนจ้าไม่จำไม่เมย์ยังไม่ยังเล็กขนาดกูกางสาตีจ้าเลยเจ้าอู้เปลี่ยนยาจ้าเลยก้าเสารจีพี่อาเดี๋ยวไปรอไปยิ้มแต่มาชีเสงก้าสเปนชี
ဆရာတော်ကြီးကိုမော့ကြည့်ပြန်ရ။ကျွတ်ဟာဝင်ပြီးတော့ပြန်ထွက်လာတယ်မဟုတ်လားတကားလေး။တင်ပါဗျာ။ကျွားလေးကိုတွားကြည့်ကွယ်။ဘယင်းဆုံးကြားတဲ့အတန်ကိုပြန်လျှောက်ပြီးတော့ရက်စံတော်လေးဝေရကိုထားခဲ့ပြီးမဆိုင်မတွားပင်ကျွားလေးကိုထွက်ခဲ့တယ်။မကြာမီကျွားအဝင်မှာခလေးတောက်ရည်ပြောတဲ့ကိုမပြီးမတကြလိုက်ကြတယ်။ကြောင်စွေသုံးကြောင်စုပြီးဖြစ်တယ်။အဲ့လိုကြားတဲ့အတိုင်းဆရာတော်ကြီ
但对这两年两国友商比，加罗基表里大美，谁当没有几个打开的？哎妈的是，让王源下罗，乌托比达成果，你的问题少开的，那就将表价比，别打我表差的，你给我面面里要的。别打我表差不说啊，对你给啥我们好不会？对嘛别啊，给米亚表示送你西路，就在地铁的这咖喱的包吧。屁昂都把没赔呀！哎乖，是你家罗，谁不好带真的故事？大哥哪两赔乖？娘外家罗，一身多皮带哈，刚我阿妈背上这个手臂，也算通过背来的。外前宝妈背月对面，跟奶奶一大台真的上过，中年新娘她在别的，第九个背来的卡，一头对嘛，满街四个阿伯哩，东姑出家来，阿里阿伯哩为宝妈，麦冬年什么的故事来对呀嘞？背上嘛，一大摊儿个，拍手毕业看嘛咯。第一时间个，第一地大嘛，偏偏我们好不得个。第二呢，脑洞的这个大爷，是好的买回去的东西做些。哎嘛，精神的一度，一时间的表达不了。什么人过来帮助孤僻有多？这手机喇叭的不要。什么人过来代表我们的妈咪吧嘞？快表达木吧。背上冬的什么人过来，假如乌托比达特嘛，变成恩人来比，在前面找嘛，这块改变呢？资料消费的什么人口？阿瑞的股全部开开拉的路，你用那面还没补没嘞？也算同意年年内把那面股期末业，接下来嘞，搞得年年内涨给了嘞。接下来乌托比达没加入某类一代，阿脑壳上股可以写下边嘞。让我一说阿边嘛，了解的部培养股份不秒给的，那可以买嘞，但买完，选的档次的下股明明也可以写给呀，都也当一千公司内的没有地位些，你也没有点人的嘛。每样每所谓专利股，都是每年消息拿给了的。去年当时那里没为了呗，他为买嘞，让忙着买皮皮，专利嘛他接过不，他只硬是要过面面皮，多面路赚起来的。每样每说个，专机越讲撇得阿里样，阿多里边打下来，阿古如每样每设计没写的呗。某一个阿米表赛表下来，内关交给你嘛，女下的皮皮，交给阿管理，专利股分给呗，专利版要得个。忙起的路，车水他的，硬是嘛，让你来的。阿里给个，如果忙起，他只硬说呗，路来地咋的？硬精神路，问问表吧，看呀。哎，对的，好个，做吧，看呀。非常耽误咋的，要留几下。也想通过车内个问问表来的，硬是社会怎样个晓得个？就对外的只，不听宝宝，这个也得个把给上面写了嘞。记录吧，的只，就你们也想通过考吧的，可以多这样吧。去年涨皮亚股大波，两匹马毛炸飙了呢。这个波等你老大被困到哪吧？下把的呀，下把的。阿古留开干垃圾嘛？那一年的并没出的，阿刚说没。皮亚波可以多点股股你呀啦，股都下把的呀。俄罗斯一马走来掉台呗，他自己个人的大秘密嘞。去年涨不过多涨的呀。泡皮刷就是嘞，刷的这五天不也结束呢？阿里一马等下打这个股下给你，我们再来呢。他自个儿大米变烂渣嘞，他自家嘞是你撇动的大米肉锅，一做一张表表表，也算成的没色别。他自个儿嘛，多看看自个儿米亚呗，大米撇动嘛，每年努力的呀嘞。自家外嘛，每年努个，怕跟撇动下的这五天包过。特别，年里呀，大米呢没培养变渣了，连马的身体呀，大米肉锅里烂渣嘞。这个他自个儿家嘞，好歹过天包，提拔干么好大地渣嘞。别提来拉扎路了嘿，穿来提别别别，咱们就一年回到一提来比较真尼啥啦？提了话别咱们也，俺来穿路正面路个留个别尼马包，别要过来需要两种人拉扎尼马吧。好提不别别别，小提个来喏，得过咱们要对呢。穿来个留位嘞，伢别别要别多尼扎嘛，别着路哎哟咱们来打也不能留么嘞？提家里别别要，得再用一毛靠点他的耶。嘿，咱们，哎，得过这里目标要嘞。啊，对，对，可以嘛？他这大米哈，数不里面的茶呢，配一股青草饮，一年过很多嘞。我外面面山那个面上的菜吐出来的，面山头嘞，看着的表演现场没？那米哈，比亚弟弟精神安慰疲惫没？破五档月的鸡嘛，也过也暖鸡老板，俺们没几个，他这大米也屁股追烟，也无缘故笑开了嘞。我刚这嘛，俺毛的在开业呢，人家十里过面的下边没？他这个俺那来讲。那你如果轮流休差呀嘞，你还得谁来嘞？亏阳他们没在呀呗，他这头嘞一毛赚的呗，一波这嘛也算同意，那得谁点的早早过他赚的呀嘞？那这不过一做么的哦，
အိမ်မော်ရောက်နေရကြောင်းအိမ်လူမရတဲ့ပညာတဲ့တကြီးသမီးမှာအိယာတဲမှာဟိုလူတီလင်းနှုတ်နေတယ်။အဲ့ဒီကယို့တကြီးတကောက်ဖွင့်ပါအောင်ဗျ။အတန်တကျဲကြောင့်ရွာတကြီးဦးထင်ပေါ်နှုတ်သွားတယ်။တကြီးလည်းတကောက်ကိုဖွင့်လိုက်ရတကရွက်ကြောင်မှငှက်ကြီးရောင်ထားတဲ့လက်နဲ့ခြင်းဝကိုအထောက်ခံလိုက်ရတယ်။အတန်မထွက်တဲ့အဖိုးကြီးညင်ညင်နေဖိတ်ကောင်နေအကုန်လက်ပြန်ကျုပ်ထုတ်ထားလိုက်။တကြီးတို့တမိသားဆိုလန်ကိုအိမ်ထဲမှာနှောက်ခံပြီးတော့လက်ပြန်ကျုပ်ထုတ်ထားလိုက်တယ်။ညနေကအိမ်ကိုလိုက်တင်ရတဲ့သူတွေမှာမင်းနို့ပြောတဲ့အတိုင်းဓမြလက်ထောက်တွေဖြစ်နေရဲ့အကြီးကတော့တော်ခင်ခင်ကြီးမှာကြောက်ကြောက်လန့်လန့်နဲ့အသက်ကိုချမ်းသာပေးပါရှင်ဟောဟုကသောတတတဲ့မှာဓဝိညာဉ်တွေရှိပါတယ်လို့တလောက်ယူသွားကြပါဟဲ့ဘာပစ္စည်းမှမလိုချင်ဘူးနင်တို့အိမ်မှာရောက်နေရဲ့သပင်းရှည်ရှည်နဲ့စီးဆိုင်ရောင်ဘာရောင်ကောင်ပမလဲဒင်းစီကပစ္စည်းကိုလာယူလာအခုချိန်ပြောပမလဲတကြီးနဲ့တကြီးကတော့ကပြန်သွားပြီလို့လိန်ပြောတယ်အတန်တန်မေးပေမယ့်မပြောကြပါဘူးခဏအကြာမှာတော့အိမ်ပေါ်မှာဆိုရယ်မင်းနင်းတို့ရဲ့အတန်ကိုကြားလိုက်ရတယ်။ခွေတမီးလို့တကြီးရဲ့စဲတန်ကြီးကိုလည်းကြားရတယ်။မိမိရဲ့ဘေးအန္တရာယ်ထက်ပင်ဧည့်သည်ကိုစောင့်ရှောက်တတ်တဲ့မယားမယ်ရွာတကြီးရဲ့စိတ်ဓာတ်မှာလေးစားဝယ်ရပြီ။မကြမီဓမြတယောက်ဓလုတ်ကမီလှေကားမှာတက်သွားတယ်။တက်လာတဲ့အတန်ကိုလည်းမျက်စံတို့ကြားနေရတယ်။ဓမြဟာပြားစင်ရှိမှာပတိစစ်နေရဲ့မျက်စံတို့ရဲ့နှောက်ကြောကိုရောက်ရှိလာခဲ့တော့တယ်။ဟဲ့ကောင်မင်းမရှိတဲ့ဓလုတ်နဲ့ငွေရပြားပါမချင်အကုန်ပြစ်စင်အသာတကြီးပေးရင်ငါ့ကြာကြီးကမင်းကိုခွင့်လွှတ်လိမ့်မယ်။အေးမပေးရင်တော့မျက်စံတော်ဟာဓမြကိုဂရုမစိုက်ပဲစိတ်လက်စပတိကိုတဝက်နဲ့ရလိုက်တယ်။ဒါကြောင့်ကြောင့်အတန်လေးမကြရတော့ပြီ။အဲ့နောက်ပတိကိုလက်မှာပတ်လိုက်ပြီးလက်အုပ်ချင်းကတာတပုတ်ကိုရွတ်ဖန်နေ။ဓမြကမိမိရဲ့စကားကိုဂရုမစိုက်တဲ့မျက်စံတော်ကိုဒေါသထွက်လာပြီးကြောလေကောင်တက်တဲ့ကိုငှက်ကြီးအောင်ဓာတ်နဲ့စိုက်ချလိုက်တယ်။ဒါဟာကြောက်စိန်ကြောက်သားကိုထိုးဆိုင်တယ်လို့နောက်ကိုခုန်ထွက်သွားပြီးကျမ်းမကိုလွတ်ကျသွားတယ်။ရက်ဆက်တော်ဟာကြောကုန်းကိုတိပို့မစိုးတာနဲ့ပင်ဒီတိုက်ပုံကိုပင်အရာမထင်ခဲ့ပေ။ထာယာမထပြီးတစ်ချက်လှည့်ကြည့်လိုက်ရာအံ့ဩတော်တော်သွားတဲ့တမကဓာတ်ကိုပင်မကောက်နိုင်ပေ။လေကောင်ကိုပြင်စင်နေ။လေကားထိတ်မှပင်ခြေချော်ပြီးအောက်ကိုခွေးကျလာကလေကတိတ်တွေရိုက်ချင်တဲ့ဇက်ကျိုးပြီးတဲ့။ရက်ဆက်တော်လည်းလေကားမှာနှိမ့်သက်စွာဆင်းလာခဲ့တယ်။တမတဆူလည်းပြေးတက်လာပြီးရက်ဆက်တော်ကိုလေကားမှာပင်ဝိုင်းပြီးတော့ခုတ်ကျထဲကြတယ်။ထူးဆန်းစွာပင်ရက်ဆက်တော်ရဲ့လက်ကိုခုတ်မိသူကလက်တချောင်းပြတ်ပြီးတော့မျက်နှာကိုကော့မိသူကမျက်နှာမှာဓာတ်ရကြီးနဲ့တွေးချင်းချင်းနေသွားတယ်။အဆိုးဆုံးမှာလက်ပင်းကိုခုတ်သူဖြစ်ပြီးလေကားပေါ်မှာခန္ဓာကိုယ်ကျန်ပြီးဦးကောင်းမှာတကြီးဥထင်ပေါ်ရှေ့ကိုရောက်သွားတယ်။အသက်ရှင်ကျန်ရစ်တဲ့ဓမြတဆုမှာထွက်ပြေးတင်းရှောင်သွားကြတော့တယ်။မနက်လင်းနဲ့အခါရွာသားတွေကိုခေါ်ပြီးဓမြအလောင်းတို့ကိုရှင်းလင်းပြီးအင်ကိုပရိတ်ယူကမဝါဖတ်ကြတယ်။ကမဝါဖတ်တဲ့အချိန်မှာမင်းနင်းတို့ကိုမတွေ့ရပြီ။ကိစ္စရဲ့အလုံးပြည့်ရဲ့ကရှာလို့မတွေ့ရကြောင်းတကြီးလေးပြန်ရခတ်သွားတယ်။အပြင်ထွက်ပြီးရှာကြတဲ့အခါမှာအလေရွာကိုသွားကြောင်းနဲ့တန်ငယ်ချင်းအိမ်မှာရောက်နေကြညနေမှာပြန်မှဖြစ်ကြောင်းကိုလူကြုံနဲ့ပြောခိုင်းလိုက်တာကြောင့်တကြီးလေးစိတ်အေးသွားရတော့တယ်။အလေရွာကမရမယ့်ရွာနဲ့မင်းမဝိမှာရှိပြီးတော့မင်းတို့ရဲ့အမျိုးတွေလည်းရှိရကြောင်းတကြီးမှစိတ်ကြတယ်။အဲ့ဒီကဓမြရဲ့ထူးဆန်းစွာဖြစ်ပျက်ပုံကိုရဝါတတဲမြင်ရတဲ့တကြီးနဲ့တကြီးကတော်တို့ကမျက်စံတွေကိုစေစုတင်ကြောင်းပြောကြတယ်။ဖြစ်ပုံစံတွေကိုလည်းမေးမြန်းရင်းလေဝက်ကန်စကားပြောပြကြတယ်။တိပုံတွေကတော့စမ်းကြယ်လွန်လာတဲ့ဧည့်သည်ဆရာသမားရဲ့အိမ်ညာကကင်းတဲမှာရှိတဲ့သူတွေအားလုံးတတိလိပြီးတော့အိပ်ပျော်ကုန်ကြရတဲ့နောက်ပြီးတရွာလုံးကကွေးတွေလည်းတကောင်းမှအတန်မထွက်ရကြတော့ဘူးပြုတ်။တိတဲ့ထူးဆန်းလာရှိတဲ့တကြီးစူပေါင်းဆရာဒီဓမြတွေဟာတကြီးကတော့နဲ့တကြီးသမီးနောက်ကလိုက်လာပြီးအိမ်ကိုမှတ်သွားကြတာဆိုတော့ဒီအိမ်သားဆိုတာသိလို့ပေါ့ဗျာ။နောက်ပြီးရွှေဝင်လက်ဝေရန်တာတကူမှမယူပဲကျုပ်မှာပါတဲ့ဂံမရသိတိဝင်ပစ္စည်းကိုလာယူတာတချက်စဉ်းစားကြည့်ရင်ဓမြအဖက်ကိုစေကိုင်းသူကအနည်းဆုံးကိုယ်ပြန်အဆင်တော်ရှိမယ်။နောက်ဆုံးထူးဆန်းတာတချက်ကတော့တတိသမီးပဲ။ကျုပ်သမီးကမဖြစ်လို့လဲဗျ။တာမန်မင်းကလေးတွေမှာတက်တာဖြတ်တာမျိုးနဲ့သွေးအများကြီးထွက်တာတွေကိုအကြောင်းနဲ့ရှိကြပြီ။မင်းနှင်းတို့ကတော့ချင်းကိုသွေးအလေးလေးနဲ့ခေါင်းပြက်ကျလာတာ။ညနေမှာတချက်ကလေးမှကြောက်ဖို့မပေါ့ဘူးပြော။ကျုပ်လည်းမစင်စားတက်တော့ပါဘူးဗျ။ကဲပါလေ။ဒီနေ့ကျုပ်ရွှေနဲ့တောင်ကိုသွားပြီးအစင်တစ်ခုလောက်ကြာရှည်။ပြန်တော့ကျုပ်ခရီးဆက်တော်မယ်။နေပေါင်းဆရာရဲ့ဒီကောင်နေအနေနဲ့စိတ်ချရတရားမဟုတ်ဘူး။၃ရက်တော့နေသွားပါအောင်ဗျ။ကောင်းပါပြီဗျ။လောလောဆယ်တော့ကျုပ်သွားအောင်မယ်။ညနေဆောင်တဲ့အခါမှာရှင်ဟောင်းသမိုင်းဝင်ရွှေနဲ့တောင်စီဒီကိုရောက်ရှိခဲ့ပြီးချင်းမြင့်တော်မှာပတိစိန်နေခဲ့။ညင်းတကောင်ရောက်တဲ့အထိထိုင်ရမှမထပဲပတိစိန်နဲ့အပတ်ရီတထောင်တတိပြည့်တဲ့အခါလွယ်အိတ်ထဲကိုနှိုက်ပြီးတော့ရှာဖွေလိုက်တယ်။တစ်ထဲမှာဆရာတော်ပြည့်ရဲ့ဓလုံနဲ့ပြထားပလင်းလေးပါလာတယ်။အဲ့နောက်ငွေရားကိုထုတ်ထားတဲ့တင်ငန်းတော်လေးကိုဖြစ်လိုက်တယ်။ငွေရကိုကန်ကြည့်ရခါပရိအပတ်ရီတထောင်ရဲ့အစွမ်းတက်တီကြောင့်ရရန်ချင်းမရှိပေ
นั่นเลยว่ากูเพียงบีขนาดกูก็ทำไม่ชอบไปเลยอ่ะก็เนี่ยแต่เลยฮะแล้วที่มาบอกเราเลยมึงอยากบอกมาจะรู้ตัวปิดตาสิมาติเชื่อกันเลยไปทำมาสมัครกูก็เนี่ยชื่อสวยบีอ่ะบอกมาเพื่อจะอันนี้เงี้ยแต่ไหนดีเอ้ยเนาะแต่ที่จะลงกูบอกมาชัดเจนบีลงเนี่ยมาอะไรดีไปย้ายเชียงเปียนตัวมาชาทาบีน้ากูเสียงกันสูงยังไงไปสมัครแมนดารินเสียงใหญ่ชอบไปดีถึงเงี้ยมีแต่เนี่ยดูแต่ที่จะลงเนี่ยมึงอยากรู้จะอยู่บีปากกวยตัวไอ้ มีกูลงที่วิจารณ์ด้วยเองลงกูพูดจริงอ่ะเปียตาเลยเปียกวยตัวเองไอ้เนาะตัวที่อาสมัครกูชื่อสวยบีไอ้เนี่ยจะมีสิ่งแบบนี้ไอ้รู้ไหมเปียกวยบีเปียตาอยากสมัครไปมั้ยชีวบีเปลี่ยนเนี่ยมาเปียตากับกงตลาชินีบีเธอที่อาสมัครกูชื่อสวยบีเราส่งเลขจันทร์ให้กูจันทร์ไปเนี่ยแต่ที่จะลงเต็มบีลงเนี่ยเอาบีน่ากูสักก้าแมนจันทร์ไม่ชอบแบบนี้ไอ้จีมาเก่งเก่งมาเอากับเปียตาลูเจ้าจีตาลูเปลี่ยนเนี่ยจะคูเปียตาตัวเองไอ้ยังเล่นโล
ตัวเจนี่อ่ะแต่ตีตะลงย่อลงมาไม่ใช่หรอพี่ไม่พยายามมาพยายามมุ่งสู่เรื่องที่กูตัดด้วยลายใจแต่ถ้าพยายามเลยพี่ตาเลยมีอะไรกูเสียชอบไปเจอกันเนี่ยไม่ตีแต่เด็กแต่กูเสียใจอายุเต็มที่กูชอบไปพี่เด็กยังสนุกเลยชัดเจนก็อยู่พี่ไม่พยายามมาจะว่าพวกกูสั่งเท่าไรเด็กไอ้น้าวันนี้กูมีชอบกูจังสิบีมาไอ้ด้วยที่กูเวลาพี่พยายามกูมีอะไรแต่ตั้งงานสั่งเนี่ยทั่วอยู่พี่ว่าไอ้ที่กูเท่าไรด้วยชัดเจนพยายามมาเซนพี่ ไม่ยอมแม่ชอบไปกูจีรายาไม่ต้องจีบกูจีรายาจ้าถ้าจีเองกูอันนี้เป็นอะไรกันหรอเปรตเดียร์มีอาชีพกูจะเสพไปไงสาเหตุมีเหตุแค่อุตตาดีบาเยตาทารียาเสพตัวนี้อายุตีสุดเลยสิ่งลิขิตเราจะมาเรียนปีบาบีน่าเสพไปไงเปรตเดียร์มีอารมณ์กูจะสุดจะมาเรียนสิ